โอเคอารมณ์มีอะไรบ้างครับเนี่ยฉันวันนี้ไปดูฟังเลยฉันมองไหนน้องยังมองอุ้งดีมองเงี้ยเงี้ยฉันรู้ไปดูฟังเลยจีบฉันเอาไปอะไรได้ใช่ไหมยาวเนี่ยรู้ดีอะไรแต่ชั่วชั่วดีว่าลาบเยอะจ้าชั่วชั่วลาบเยอะจ้าเลยบาบเยอะจ้าเลยตัวนี้อะไรที่แต่จีลูชันเอาไปด้วยแต่ตัวเล็กไปนี่จ้าลูชันเอาไปเล็กไปนี่จ้าเลยนี่นู่นหาว่าอุ้งกูรีบาดีแม่เล็กไปเก็บบุเล่สูเร่แต่มาตีลูละตีตีเนี่ยเวลาเราไม่ตีลูฉะนั้นลูชันเอาแต่จีปูโจกอะไรมาฉะนั้นเราหาว่าอุ้งกูรีเมียเนี่ยปากเก็บบาดีฉะนั้นทีป่วยเลยอะส่วนใหญ่ฉะนั้นเราเปลี่ยนไม่ส่วนใหญ่ฉันเอาคู่นี่ว่าพี่ตุ้มเนี่ยดูจีชิวไหมฉันเอาจีกงอายาวยามไปดูดีลูชินอ่ะตัดจียามงยามงวยป่วยด้วยบ่เนาะปูโซป่วยด้วยฉันเอาดีกาเกเรป่วยลีดาหน้าซงป่วยลีบ่หน้าซงป่วยลีสุดอ่ะดีป่วยพี่ก็ฉันเอาคูบิพี่เด็กคูบิพี่เด็กเชียงมาเรามาฉันเอาดูมีอะไรทั้งดูมีอะไรด้วยฉันเอาเดียวเด็กเป็นเล่าที่อยู่เล่าไปอะไรสุดอ่ะฉันเอาลูชินอ่ะฉันเอาเนี่ยป้องเด็กกันเนี่ยลูชนโอเลยมีไอพีกันอย่างเนาะไอ้เราเมนูเลยบาลูกแค่เลยฉันเอาลูกแต่จียามงูไปฉันเอาทีแต่จีลูชนโอเลยกรอมไหมสุดเลยห่างห้องอยู่ที่ป่าเกล้าที่ป่าเลยไอ้เราได้ตัวพี่เอ๋ไม่สนเราฉันเอาเจเนียอเมริกามีอะไรเราฉันเอามาต้มยี่มาบุฉันเอามาตีดีเลยดูมีห่างห้องทีแต่จีลูชนโอเลยด้วยบาลีเมนูแค่เลยสุดละฉันเอาจีบไปเลยขนาดเล็กจีบเนาะโอเคเสร็จเลยไปดูได้ไหมจะเดินเป็นอะไรสิเดี๋ยวพี่บอกเนี่ยโอเคโอเคดูฉันเนาะเพื่อเสียอะไรอุลิเสียอะไรคงพี่ว่าอะไรป่วยโอเคปูโซอะไรป่วยโอเคฉันเนาะว่าเปล่าลูกอะไรป่วยมาบุ๋มต่อลูกอะไรป่วยบ้าป่วยก็จุดเด่นซีซั่นท้าไปไหมฉันเนาะว่าไม่ทิ้งไปไหนเนี่ยยังไงไงฉันเนาะว่าชีวิตที่พี่นี่จ้าเลยฉันเนาะว่าตีท้าเลยฉันเนาะไงไงเรื่องว่าซาลีจะเจ้าผ้าบ้าเลยไปดูงานเลยเนี่ยอะไรเราจะช้ามาบ่าวเอ้ยแต่ยี่มาที่ตู้เสียเนี่ยมีโซลูชั่นพยินนั่นดอกก็มันลงจงดอกบ่าวครับเนี่ยฉันเราได้ที่มาแล้วสิที่ตู้เสียเนี่ยเราพิจารณาที่ตู้เช่นตาเอาฉันเราครับเนี่ยเราที่เสียบ้านเนี่ยวิโรยามานั่งเงี้ยอันไหนเบียกันดีฉันเราได้ยังจีนี่ได้ผลิตติป่าวเองมิงลาสิเลยสังหารีเบียวจ้าบ้าซูไม่ได้เนี่ยฉันเราไอ้ตัวนั้นส่วนใหญ่ฉันเราเบียวไม่ส่วนฉันเราแต่หมูเรียยี่เรียมาค้าเกล้าฉันเราค้าเรียจิมาหมูอยู่อะไรมาเตียเวหมูอยู่อะไรเนาะแล้วเราพี่เราตะคุลีพี่เราจะมาบาพี่เราจะเนี่ยสุดฉันเราดูห่างเอาอยู่เดียวเราที่ลูชินอ่ะเช่นยังเอามาฉันเราดูเช้ามาขันเลยสุดฉันเราเย็นตะจีปูโซบุรีฉันเราดูมีอุตสาหกรรมกายกายได้เฉยมาฉันเราว่าดีลูชินนี่ลาจ้าลูชินลาได้เฉยมาอะไรที่เปลี่ยนชาติรู้จักไปไอ้ปีกูพายเนาะฉันเราจีมาหมกเอานี่ว่าปีกูมันไอ้ดูจีดูมาหมกเอาเออบลูมิโอเช้ามาจ้าเลยสุดเราကျွန်တော်ညီကငါရောက်ပြက်ပြီးပြက်လုံးပြက်ပြီးဟေးဆိုရင်ကျွန်တော်တို့အလှငွေတွေလာလာပြီးတော့ကြီးညာခိုင်းတာတွေရှိတယ်အဲ့ဒါတော့လူရှင်တော်ချင်းချင်းအဲကျွန်တော်တို့ညီကငါရောက်လောက်ကြတာဒါပေမဲ့ကျွန်တော်ညီကငါရောက်ဟောဒါတို့တကြီးလူရှင်တော်တွေတို့အဖိုးတွေတို့ဆရာတွေတို့လောက်ပြရတာပဲဆိုအကုန်လုံးတဲကြီးခံရတယ်အမှန်ဆိုကျွန်တော်တို့တွေဒီလိုပွဲတွေမှာဒီရမဝေပွဲတွေမှာကျွန်တော်တွေအလှငွေတွေလာပြီးဟေးဆိုရင်ကျွန်တော်တို့ကျွန်တော်ပရဇနာဆိုတာတက်တက်ရှိပါတယ်ပရဇနာနေတော့ဒီတစ်ဖွဲ့ပြီးမှတစ်ဖွဲ့ကြော်ညာပေးရတာအာဘယ်သူကဘယ်လောက်လှူပါလဲဘယ်သူကဘယ်လောက်လှူပါလဲဆိုတာကြော်ညာပေးရတဲ့ကျွန်တော်တို့တေချာလုပ်တဲ့ပွဲပါဒါပေမဲ့ကျွန်တော်ညီကို၅ယောက်စင်မိုတက်ပြီဆိုတာနဲ့အဲဒီလိုမျိုးလှုပ်တဲ့လူတွေလည်းကျွန်တော်တို့လူချင်တော်တွေမှာကျွန်တော်တို့ကြုံရပါတယ်ဒါမှမဟုတ်ထားပါကျွန်တော်ပြောပါဘူးဒါလေးကိုအတူကြည့်မယ်โอเคဟုတ်တယ်မလားဟုတ်တယ်ဗျအဲ့တော့ခင်ဗျားတို့ကျွန်တော်တို့လှုပ်လှုပ်ကြမယ်โอเคကျွန်တော်တို့မင်္ဂလာရှိတဲ့အချိန်မှာမင်္ဂလာရှိရှိအဟားငါးကောင်ကြီးကိုခုနှစ်နှစ်တိုင်တိုင်လက်တွဲခဲ့တယ်ဒီပရိသတ်တွေရဲ့မြေတားဖြစ်အဲ့တော့ကျွန်တော်ခုနှစ်နှစ်မြောက်တော့ကျွန်တော်တို့ကျွန်တော်တို့ညီကိုရီနေရာလေးတနေရာရရှိခဲ့ပါတယ်ခင်ဗျာအဲ့တော့ဟားငါးကောင်ကြီးကိုမင်္ဂလာဟားငါးကောင်ကိုနှုတ်ဆက်လိုက်အောင်ဗျာကျေးဇူးပြုရဲ့လက်ထောက်တန်ချေချေလေးကြားပါရစေကျွန်တော်ခုနှစ်နှစ်မြောက်ပြန်နေပေါ့ကျွန်တော်ဟားငါးကောင်ကြီးကိုကျေးဇူးပြုပါကျော်ပြအဓိကကလေးရပါပဲအဲ့ဒါလည်းလူကိုရအဓိကပဲမန္တလေးကကျွန်တော်တို့ရဲ့ညီကိုတော်ဖြစ်တဲ့ဟုတ်ကဲ့ရာတော်သားလေးဖိုးဆောင်ကတသိန်းလူတန်းပါတယ်ခင်ဗျာဟာဝမ်းသာတယ်လက်ခုပ်တယ်လေးကြားပြစီကျွန်တော်ဒါကိုအစားဆုံးမကြည့်ရတယ်ဥပမာကြည့်ရတယ်ဝင်လိုက်ပြကျွန်တော်ညီကို9ယောက်တပေါင်းချက်လူတန်းပါတယ်ကျွန်တော်ညီကို9ယောက်အဲ့လိုပြက်လုံးပြက်မယ်ဆိုတာနဲ့ဒါဝင်လာတာเนาะဒါတပွဲလဲမဟုတ်နှစ်ပွဲလဲမဟုတ်ကျွန်တော်တို့ဒီပွဲတိုင်းမှာကျွန်တော်တို့ဂျုံရတာပေါ့เนาะ
ဟုတ်ကဲ့ဒီမှာရတယ်အမှန်နဲ့ရောက်သေးဟုတ်လားကျွန်တော်တို့အများကြီးဆိုတဲ့ဒါတော့လည်းနဲ့ရောက်သေးဟုတ်တမင်ဒါလုတ်တော့ပေါ့အဲထုံးစံတိုင်းပဲပြောသွားတဲ့လူကတော့အတန်တော့မှတ်မိမှတ်မိမယ်ကျွန်တော်တို့နာမည်ထုတ်ဖို့ပြောညင်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ တကယ်ရေးရေးတောက်ခဲ့တဲ့ကောင်းတွေဖြစ်နေတယ်ကျွန်တော်နာမည်တော့မပြောတော့အဲကျွန်တော်ကတော့ထုံးစံတိုင်းပဲကျွန်တော်ယူကျူးအားနေပြီးတော့ကျွန်တော်ပြန်ရှာရတယ်ကျွန်တော်ပြန်တောင်းရတယ်ပြန်တောင်းရတဲ့အတွက်ဒီရုပ်လေးတွေနည်းနည်းဝါးတာတော့တင်ကြီးခံပြီးကြည့်ကြပါဦးโอเคအဲ့အလူငွေကိုကျွန်တော်တို့အရင်ကတကြီးလေချင်တော်များကိုလည်းပူဆောင်မယ်အခုကျတော့ကျွန်တော်တို့ရေပေးပါကျွန်တော်တို့လူတန်းမှုအတွက်စီ
Shit!
General Mingalashi, Ponentanga Babi, General Hama Gongi Guru, but they don't get an appeal because we have one of our Kamia. Okay, I don't know. General Hama Gongi Guru, Mingalashi on Lu, not a general with Sagu, singing Bida, General Mingalashi, Mandali, Shimuroga. เดี๋ยวนะมาอีกสวยกว่าป้าสั่งนี่แหละป้าหนูย้อยๆก็เลยทิ้งไปอ่ะจรเราเบิ่งแล้วเทรนเลยถ้าบีเปีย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 
ตัวละแต่ชัวร์บาลเลยเดี๋ยวนั้นว่าวันนี้พี่เด็กแต่ชีดูฉันเห็นลูกเด็กไม่รู้ว่าพ่อแม่เป็นลูกเป็นไงพาลูกพี่ฮอลลี่อะไรสุดเลยลูกที่ตีอ่างบ่อยน้ออ่ะเนาะจันนโรตั้งใจจะดูขนาดนี้เนาะขนาดนี้ไว้ใจขนาดนี้ใช่ทางอากงก่อนแล้วมาตะเกียจันนโรยิ่งตามมาบูบูทางอากงยูโกงายเอาเย่จันนโรมาเพื่อวิธีสั้นนี่จะไม่ต้องมีที่จะสาวดีเลยดังนี้ปริตะกูอารมณ์ดูดูเมียเอาไม่เสร็จเลยเนาะขนาดนี้ขนาดนี้ถ่ายตั้งใจขนาดนี้ไม่เสร็จด้วยไม่ถ่ายกันเลยปริตะยังต้องต้องสูบบุหรี่ชิลูกะต้องมาเลยจะถ่ายกันเลยกะล่ะต้องสูบยังในกูทุกแห่งเลยกะถ่ายถ่ายต้องสูบเลยสุดยอดที่เจ้าขนาดถ่ายขนาดถ่ายยิ่งขนาดถ่ายขนาดถ่ายเอ้ยบุหรี่ที่โบต้าล่ะไม่ถ่าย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 โมโมบุยเอาล่ะน้องกูมันเยอะอาหมอซิมบ่ได้ยังเพียงมีเพียงไม่ทายตึกเราไม่เล่าเนี่ยมุ้งเลยกูมาตัดเดี๋ยวกูถ่ายไทยเนี่ยไม่ได้ดีกว่ามางาขาวส่งเนาะขาวส่งท้าจริงลูกท้าได้มุ้งอ่ะพี่รู้ดิอกองเตะเนี่ยเพียงพอเนี่ยท้ายกองลูกท้าได้อ่ะเดจาตบอบ่ได้ตบอบ่ได้ดีနိုင်ငံมาขาวส่งขึ้นตาတော့ကျွန်တော်လူလူမျိုးမပြောနဲ့အသက်80ကျော်အဖွားကြီးတောင်မှအပြစ်ပြောခံရတာပြဿနာမရှိဘူးရတယ်ပြောပြောရဟုတ်တယ်ไอ้ตัวဆိုကျွန်တော်တို့ဒီဟာအမေစုပေါ့เนาะအမေစုကိုနေဖြစ်တဲ့ချိန်မှာအမေစုလည်းဝိုင်းပြီးတော့ပြောကြတာเนาะအဲ့တော့ဒီအစုချက်အမေစုကိုမေစကားပြောတော့လက်ညှိုးအရင်မထိုးနဲ့ဘာဖြစ်လဲတုတ်တွေထွက်လာမှာဆိုလို့လက်ညှိုးထိုးကတုတ်ထွက်လာကွာငါတော့တုတ်လဲဟာတက်လို့ရှင်တော့ကိုတိုင်းကျော်တဲ့ကိုတိုင်းကျော်တဲ့တချင်းလေးတစ်ပုတ်ဒီဆိုပေးပါရဲ့ဘယ်သူလဲတောင်းတာလားတောင်းဆိုအပ်ပါသေးတဲ့ပြောမင်းလက်ရည်ဒီမလားမင်းလက်ရည်ကြီးလေငါသိတာမင်းငယ်လေးတော့ပေါင်းလာမင်းတို့ကတော့ထိုင်နေတာလေတို့အော်တော့လူလည်းလုပ်ပြီးရေသူ့လည်းစုတော်ငွေငါသိန်းချက်အော်ရတယ်ထိုင်ပေးမှာဗောတယောက်တစ်သိန်းတော့အော်တော့ထိုင်မှာပါဗောမင်းခုနမစုံကျမထီပေါက်ရင်ပေးပါမယ်ဟာမထိုင်တော့ဘူးကန်ထိုင်ကောင်းဘူးထိုင်တော့ဘူးသူလည်းပေါက်မှာမဟုတ်ဘူးထိုးဖို့တော့ပတ်သက်မရှိတာဘယ်လိုပေါက်တော့ဘူးအဲထီပေါက်လုပ်လို့ရတယ်ဘယ်လိုလုပ်နေမှာသွားနေလိုက်ကျွန်တော်တို့အဲ့တော့တချင်းလေးတို့ဒီဆိုပေးပြစေမင်္ဂလာရှိတဲ့တချင်းလေးပါအားလုံးကျွန်တော်တို့ဒီမနိုင်ငံနဲ့ကမှကြည်ကြီးနေပေမဲ့ကျွန်တော်တို့အားလုံးအလူတန်းနေဖြစ်အောင်လူနိုင်တန်းနိုင်အောင်တေးသက်ရှင်ခနောရဲ့ခနောရဲ့ခနောကနင်ဖျားမှာတောက်ကြတာမနောမြတ်ခနောတေးသက်ရှင်တန်ပြုတ်တတိယကျွန်တော်တို့မနောရဲ့အဲတေးသက်ချင်းလေးတို့အလူတော်လို့ပြီးရပါလေနားဆင်ပေးပါခင်ဗျာကျွန်တော်တတ်တတ်လေးနဲ့ကျွန်တော်တို့အလုပ်လေးကိုကျွန်တော်စီကန့်ရှိစွာဖျော်ဖြေတင်ဆက်ချင်လို့ပါခဏလေးပဲနောက်မှကလေးတွေကအငိတ်ကမှလူငယ်စားခဏလေးထိုင်လိုက်ကွာဟဲ့ဟာခင်ဗျားလည်းကျွန်တော်ထိုင်ကုန်မမှတ်ဘူးဗျာဟုတ်ခင်ဗျားတက်ကြီးလေးရပြီနော်ကျေးဇူးတင်ပါကျေးဇူးပြည့်လက်ထောက်ဆန်လေးကြားပါစီခင်ဗျာเมมาบุนองตังตังตังบุนองตังตังบุนองตังตังตังบุนองตังตังตาเวตามาเยอะโลตั้งอยู่ตะไกดิเมอะตันเลเนเนเปียงตัวละลุควายตันปอกตัวละดิถ่ายเด้อโลเมอะตันเลเนเนเปียงตัวละตั้งอยู่แลอะตันเปียงตัวเด้อโตจ่อแลเมตะยุ่งส่องน่ะใต้มาปีเพียงบาเมใต้มาปีเพียงเมอะลอกมาเมษาวันเสร็จเลยนะสมเมตินาวุจ่อโลตัวละงามุติจังงามุติแกตัวเซ็งคอวะดาปาติเกินเนาะ
ဖလေးတွေရှိတယ်ကွာနောက်မှဖလေးတွေကြည့်နေစီးမရှိကံမရှိမလုပ်ပါနဲ့ဟာတဲ့ဥပစီးကံလည်းမသိဘူးကလနာလည်းမသိဘူးကလနာကြည့်ရင်ဥကျင်ဝတ်သွားကြည့်နေမှာမယ်တော်တော်ရှိမယ်ငိမ့်ငိမ့်ရပြီးပါဘူးရတောက်ပြီးလုံကျွေးနေတယ်ကောပါလေရောင်မျက်လုံးမပေါက်မပါတဲ့ကောင်ရောင်မျက်လုံးပေါက်မဟုတ်ဘူးတခါတော့အဲ့ဒါမျက်လုံးပေါက်မဟုတ်ဘူးအဲ့ဒါတခါတော့တော့ပြီးတော့ပြောနေတော့တိုက်ဘာသာနေထွက်လာခွေးဆုံမယ်ဆိုတော့ခွေးကီးလုံးတွေထွက်ခွေးဆုံမယ်ဆိုတော့အဖွင့်ဒီလုံးတွေထွက်လာငါတို့ကမမကူမပြောရတဲ့ခုချိန်ကလူတကာကြီးကမြင်မော်မှာလူသားကြီးလည်းမြင်မော်မှာမောင်ရလောင်းလည်းမြင်မော်မှာတရွာလုံးမဲ့ရဲ့မြင်မော်မှာဘူးလောင်းတောင်းတောင်းဘူးလောင်းတောင်းတောင်းတော်ပြီအဲ့လောက်ကြီးစူစရာမလိုအလူတကာကြီးလည်းမြင်းပေါ်မှာလူမိုက်လည်းမြင်းမင်းမလည်းမြင်းအခါကျိုးတည်သွားမှာပေါ့တည်ဦးပါဟာမလောက်နဲ့တော့တော့လူကတင်းနေတာမင်းသွားမလို့သူဟာမြက်ပေးတယ်လို့ဖြစ်နေတယ်တော့ထိုင်တယ်တော့ပြောနေကွာမျက်လုံးဖွင့်ပြောပါကွာမင်းအဲ့အဲ့မျက်လုံးမဟုတ်ဘူးရဟာတော့ကျယ်သေးပါတော့ကြောင့်ဟဲ့မင်းလိုက်မနောက်နဲ့ကွာကိုတိုင်းကျော်စော်နေရောက်တာမင်းလိုက်မနောက်နဲ့သူကစော်လိုက်မင်းကလိုက်ချလိုက်နဲ့ထိုင်လိုက်ထားလိုက်နဲ့ငါကိုဝင်ပြက်ကြတော့အေးဟာစောက်ဘူးဘာလဲစောက်မေးခွဲပလူမရှိနဲ့ကွာထိုင်အေးဟာမြန်မာပြည်သိန်းနဲ့လည်းမတူတော့ဘူးမင်းကဝါလာပြီထိုင်အေးဟာစောက်ဝတ်နင်းချိန်ချိန်ထိုင်လေဒီလေတချင်းပြောင်းမယ်အခုတချင်းပြောင်းမယ်ရပြီသူနမလေးလည်းမြင်ပါမောတက်ကလို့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 အော်ဟုတ်တယ်လေတချင်းပြောင်းလေဟိုမနှောတချင်းလေးဆိုပါလားဟိုတချင်းလေဟိုကမနှောတချင်းမဟုတ်ဘူးလားအေးလေအေးလေဟိုမနှောတချင်းလေးကိုကြိုက်လို့ပါတောင်းဆိုတာဟဲ့တချင်းလို့ကိုကိုချစ်ဆိုမနှောကကိုကိုချစ်ဆိုမလားလက်ဆိုညာဆိုမှာတော့ကအဆိုတော်ပဲချိန်နဲ့လှုပ်လှုပ်နေတာမင်းတို့မနှောက်ရှက်နေလို့ပြောနော်မြောကိုကိုချစ်ကြာပြူကြာပြူရလားကြာပြူမြရကြာနေကန်လို့လိုက်ကြာနေကန်ဆိုမိချကမောင်းရမှာနော်ထိုင်နေတော့ဒီလေကြာပြူလေးကြီးငါကြာပြူလေပြန်ခဏလေးငါတလုံးတော့ပြောဟာတကယ်ပြောမနှောဆိုတော့โอ้จาจาโซจานิกันจานิกันเนี่ยเสร็จๆตัวละเออบะลูมโนတော့မဟုတ်ဘူးဘယ်သူတို့နောက်တစ်ပုတ်ရှိဘာတော့အဆူတော့အစ်စ်ဘယ်သူတို့မโนမရငါတော့တော့တိုက်ကြတယ်ကမင်းပြောတာရေငါတော့မပြောရဲဘူးအဲ့ဒါကွာကြောက်ပြီဟိုကျွန်တော်ဆက်စည်းနေတယ်လာပြန်မထိုင်လေဆက်စည်းရအောင်လာပြီဟာမင်းကမင်းကတော့လာပြန်ပြန်ပြန်ဘာဖြစ်လဲဘယ်သွားမလို့ဒီဘတော်ကားပြီးတော့မိုးကြိုးမကြောက်ဘူးကြံ။ဘာဖြစ်လဲ။ဘာဖြစ်လာလဲ။ပြန်သွားမလို့တော့။လောနဲ့ချောင်းပြီ။မိုးသက်တွေ။နေနေလုံးမကောင်းရင်ဆိုလေ။ကောင်းတယ်လေ။ရောင်ရဲ့။ငါပြန်တော့မှာ။ဘူးမင်းပြန်မလာလဲဘာမှမဖြစ်ဘူးဆိုတမ်းပါလို့တချို့။နေလည်းငောက်။ဟဲ့ရငါစကားကောင်းပြောနေလို့မရဘူး။မင်းကခေါင်းဆောင်ခေါင်းဆောင်လို့ထားလို့မရတဲ့ကောင်။ငါပြန်လာမှာ။ဟာပြန်မလာနဲ့ကြိုက်တဲ့သင်ကြီးသွားသေး။ကြိုက်တဲ့သင်ကြီးမှာသေး။အာမလုပ်ခဲ့လို့တော့ပြောနေတယ်။ तू ကငိုချင်တယ်တိုင်းကျော်ကငိုငိုခဲ့တယ်တိုင်းကျော်ငိုရင်းရန်တော့ဘာဘာသာလဲမင်းညနာမင်းမငိုပါနဲ့ကွာမင်းငိုလို့ရှိရင်မင်းမျက်လုံးကမျက်လုံးနဲ့မတူတော့ဘူး။ဟာလည်းညနာမတားဆရာသားတယ်လို့အရာလေးပဲရှိတော့ဟာပါမလို့မားတာပေါ့ကွာပါမလို့ခေါင်းကတန်းကြာပြီဆိုခိုင်းတာလေမင်းကိုလိုက်ပါဘာမှမကြားဘူးဘုတ်ကောင်းနေကြားတယ်စကတိုးကနောက်မှာနော်စကတိုးကလည်းမဆူဘူးဟာစကတိုးကနောက်မှာစကတိုးနောက်မှာအားတော့ရောက်မလို့နောက်တော့အာမေတော်ဘယ်လိုစိုက်ကြတာမပြေလွမ်းနေချာတူရေလွမ်းပြန်ပြီလားနေနေလုံးမကောင်းရေနေလုံးမကောင်းနေလားမင်းရောမင်းရဆရာဝင်လားတချင်းရောဆိုငါပြန်လာမှာပါနာနေစိုက်ကြတင်ကြမှာသေအားဆိုတော့မမလို့လေမမလို့လေစကားပြောကနောက်မှလို့ပြောနေတာငါလုံးနော်မင်းမင်းတို့လုံးလို့မစီပြိုးကနိုင်ယူဖြစ်နေတာမင်းသိလားမမလည်းစီပြိုးကမမင်းစီပြိုးမဟုတ်ဘူးဗျာဘာလို့စီပြိုးရဲ့အကိုဘလူတော့ဘီပိုမင်းရောက်တာယောဂတဲ့ရုပ်ကိုမင်းတို့ထိုင်နေမင်းမဲဆိုကောင်းကောင်းဆိုသူကစီပြိုးတဲ့တုံးပြလည်းရခွေးပြိုးရပြဲတီးဦးပြောပါနဲ့တမိုက်ခွေးပြိုးတော်ပြီတော့မင်းတို့နောက်ရှက်လို့ကမားတာတော့ကအဲ့ဒီချင်းမဆိုမင်းတချင်းကမင်းအဲ့ဒါခြေစင်းခြေစင်းရှိတယ်မင်းမသိလားခြေစင်းအဲ့လေခြေစင်းကဘလူတော့ဒီလိုလေအာခြေတို့လက်ကိုလေခြေတို့လက်ကိုအဲ့ဒါပုံးတယ်ဆိုမင်းကြီးဘူအောင်လေဟာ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 ဟ
ma chi me le si sia pai ma bene ma ti tocco la come ตาจ๋าตาจ๋าไมค์ก็สูนนี่ก็นักขันนี่ดัดไล่เลยพี่ตาบ่าวมาชิมเบ้อะไรมาชิมเบ้ ตะเหมียนนี่ลูมากองเลยมันไม่มาได้แก้มมาได้พอจนเอาเปลี่ยนมาพอล่ะบาเนี่ยกองจนนี่เนี่ยตะชิ้นโอ้โทรมาไม่โทรได้ทันเนาะอย่าๆๆๆโทรได้ทันเนาะงาจ่าเลยพี่เนาะไม่รู้เล่าเสร็จเลยไม่รู้เตี่ยวไปเตี่ยววินนี่ล่ะก็เตี่ยวไปเตี่ยววินน่ะมึงเนี่ยกูต้องดิโอ้สู้เลยไม่สู้ได้เป็นเนี่ยไม่รู้สู้เลยเต็นๆๆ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 
ตาเลียจนเนาะเนเน่တော့จ่อจี้ไล่ลงเว้ยโอเคไอ้หลอพ่อเลี้ดิชื่อแต่คาจนเนาะฮ้าๆกองก็เลยกูเอาลงออกอะไรกันไม่ติดๆตะตะลีจนเราง้าหยอกเยเมนตะบี้ซ้อมอยู่ดิถ้าฮ้าๆกองเผาไปตินเสร็จนี่จ้ะอะตุกว่าเว้ยเนาะเออแล้วจนเราเมนตะบี้ซ้อมอยู่ดิจนเราอ่ะยิกตามาหมดเว้ยกูเมนตะบี้ก็ไม่เสร็จกูขอมาเว้ยกูทุกขอมาเลยเปียวอะตุกว่าขอไปเลยเปียวมาซ่าแน่ไปเนี่ยขอซ่าแน่ไปเนี่ยงาเปียวฮ้าๆขอไปง
Sana bini kong ma. Tung nong bini ya. Bini kong. Ho, sana bini ya. Hey, ตะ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 งาอีเข้ามานอกก็นอกก็ปริตกันนั้นออเนี่ยบ่าออล่ะกูโบลีมินทมี่ขอรู้สิเนี่ยมะตะยะบีขอเลยเปญจักก็ยะมันไม่ตีไทมันไม่ตีเลยทางงาก่องสู่ราตีดูด้วยด้วยอาสิอาสิอะหลุดจ้าทางงาก่องสู่ราฮอดิมีบปิดูเมียด้วยอาสิอาสินอกก็ก้าแม่มินทมี่จ้อบ่ตู่ดงตาสิพั่วไม่ซ้อมละไปได้หรอกกูเนี่ยมาตีนน่ะคุยต้อละเสยละเบ้ต้องตัวละก่อนน่ะเปล่าน่ะอะเล่ บาเดฮาบาโลเลลูกมินทมี่ขอให้น่ะซาวุดิขอให้น่ะบาเอ็นเดเลยบาขอให้ไม่มีบาตาสิไม่ไปคุยตาสิน่ะอย่าๆๆงาเอาสนิทมีเนี่ยทูมีเปนเนาะเจ้ามันเนี่ยตูเมียตอกพี่ตาอโตเลยมินทมี่ขอมาสุนี่มาไม่รู้ท้องนั้นน่ะสกายเหยบ่ตะเกยด้วยล่ะลูปูตะเราไม่ชักขึ้นมาตุ่นนี่ล่ะไม่รู้อ่ะบาขอมาสุดิบาตาสิตีตาขอเปียมเอ้ยกูก็ไม่มินทมี่เจ้าเลยอ่ะบรูเลยเปียไม่มาไม่ส่งซ้ํามาล่ะเอ้ยเมียตะขอแล้วตอนนี
ေပါငါမသိဘူးမင်းကဒီနာမည်လိုက်မင်းနဲ့ဒီနာမည်တော့မသိဘူးတောင်းဝတီဆိုမှငါနေပါပြောလို့ရမှာဆက်ဆက်ပြီးတော့ဟောအဲ့လိုသွားမလားရတယ်လို့ခုကမှမင်းမင်းပြောလိုက်ရဘယ်လိုလဲဗျာတောင်းဝတီတောင်းဝတီလေတောင်းတယ်ကွာကောင်းကောင်းပြောကွာမင်းလည်းအရှိတ်ပြည့်သက်ကနောက်နောက်တဲ့ထင်နေဦးမယ်เออไอ้ไอ้ท่องเสียจี้นี่แหละกูพูดจี้นี่เนาะเตชะลุลุกูไม่จริงจุ๊บไปผิดเลยเจ๋ยพี่เจ๋ยพี่ไม่อยากตุ๊ดๆเลยไปเปียวอกูก็ไม่เมนทมี่จ้อเลยอ่ะบรูเลยป่ะซาวดิซาวดิเอ้ซาวดิซาวดิเนี่ยละดานี่เราไม่รู้ซาวดิขอไข่เนี่ยเอาเมนเนาะมันดาลีขอทุบตัวพี่อ่ะงาตั้งแล้วกว่าအခုကမှမင်းသိကြော်လိုက်ရဘယ်လိုလဲဗျာစောင်းဝတီဗျာစောင်းဝတီလေစောင်းဝတီလေကိုဟာဒီပြည့်တဲ့နဲ့ကျွန်တော်တို့ညီကို9ယောက်ကတမျက်မျက်ခေါ်တော့တနေကြည့်လို့ရေဘဘကတော့ထောက်ဘဘကတော့အဲ့တော့ရုပ်ရှင်ကစောင်းဝတီပဲဘဘကတော့ကျန်တာပါလားဟန်တာလားလာပြီလေစောင်းလိုက်ပါလေရအောင်ဘယ်ကမတင်းတော့ခွေးတော့လည်းဆဲတော့ဘေးတော့သွားရဲကောင်ငါပြောနေတာနားလေအဲ့လေကြောက်ကြောက်ခါရမင်းအဲ့လေအခုချိန်မပြန်နေဘူးလားမင်းတို့ကမင်းသမီးခေါ်ပါကွာငါတို့ကတော်တော်ထွက်တာတော်တော်လေးကြည်အားနေပြီမင်းတို့ဟိုလှုပ်ဒီလှုပ်နေမင်းသမီးကတော်တော်လေးလှုပ်နေတော့ထွက်ကိုမထွက်ခေါ်ရဟုတ်တယ်မလားငါတို့အခုဒီနေ့ဆိုရင်ကိုယုံလေးလူရှင်တော်ပွဲမှာလာစုတာဟုတ်တယ်ဗျာအဲ့တော့ယုံလေးလဲလာတယ်နော်ယုံလေးလဲလာတယ်အခုချိန်မှာတော့ယုံကွေးပေါ့ဗျာလူရှင်တော်လည်းမဟုတ်ဘူးလက်ရှိမှာကိုယုံလေးကကျွန်တော်တို့ရုပ်ရှင်ကားတွေမှာရောကျွန်တော်တို့ပါလို့လို့ကိုယုံလေးကအောင်မြင်တယ်အောင်မြင်တဲ့အခါကျတော့အောင်မြင်တဲ့လူကစင်ပေါ်ရောက်တဲ့အခါမှာကျွန်တော်တို့အောင်မြင်ဖြစ်တဲ့ဒီစီကြီးမှာစီပံဥက္ကဋ္ဌကြီးကလည်းတွေ့ပြီးတော့တိတ်တိတ်လာ
အဲ့လိုအတန်ကိုကြားတာအေးအဲ့ဒါကိုယုံလေးအောင်မြင်တဲ့လူလာတဲ့ကိုယုံလေးအောင်မြင်ဖြစ်သွားတယ်ဒီနေရာကိုယုံကိုယုံလေးနဲ့တူအောင်စကားပြောလို့ရတယ်ဘယ်လိုမေးရမင်းမထွေးပြောနေတာနီးသားချပါပဲကွာဖဲနေတူလမ်းမှာပဲရှိသေးတယ်လိုက်မကြည့်သေးဘူးနော်ရတယ်ငါဒီလောက်ပဲပြောပါရောကိုယုံလေးဆိုလို့ရှိရင်ဒါဂီတာမှန်တယ်လူရှင်တော်နဲ့ဘာမှမပတ်သက်ဘူးဟုတ်တယ်ဒါပေမဲ့တူချစ်တဲ့လူရှင်တော်တွေလာအားပေးတာအေးဗောဒါပြီးတော့ပတ်မှုကူညီတာအေးလေရုပ်ရှင်တပင်ဂီတာဆိုအတူတူအေးဗောဟုတ်တယ်မှန်တယ်ဟုတ်တယ်အရင်တော့ကျွန်တော်ရုပ်ရှင်တပင်ဂီတာဆိုကျွန်တော်အတူတူပဲခုမှကျွန်တော်တို့ဒီဟာတာအစီယုံကြီးပါလာမှာအဲ့မှာသွေးကွဲနေကြတာအဟာတာပညာရှင်များအစီယုံကြီးပေါ့နော်ဘောင်ဒိန်းတောင်ဥက္ကဋ္ဌပေါ့နော်ဟုတ်ရှင်တပင်ဂီတာဆိုတာအတူတူအေးအဲ့တော့နောက်ကကမ်းမင်းသမီးလေးသူတော့ငတူထွက်ဒူဒတာဒူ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 ဒတာဒူသူကတော့သမီးဒူဒတာဒူဒူငါကခေါ်ရတယ်ဒူဒူအဲ့ပါရပါရပါရဒီနေ့ကုန်ပြီစောက်လာပြန်လာရအောင်ဘိုးလေးကတင်းနေတာခွေးသားလဆဲဘေးသောင်းသွားတယ်ခေါ်ငါပြောနေတာနားလေငါခေါ်လိုက်တယ်ငါကဒီဘောမင်းတော့ဟောငါတို့ခေါ်လိုက်ဘောဘောကတော့ဟောကောင်းနေမင်းရစတာဘာသားစစ်ဘာသားစစ်ဘာဘောဘောကထော်လဲမင်းရဘာဘောဘောကထော်လဲဟာပိုက်တော့ဘာပြောလို့လဲလို့ဟောစပ်လာပြန်လာရောဘောလေးကတင်းနေတာခွေးသားလဲဆဲတာမသိဘူးမှန်နေတာမင်းတူနဲ့ဘာဆိုင်လို့တော့လို့အတူလို့နေတာသူပြန်ခဲမပြောတတ်ဘူးဂီတာမူးကွာမင်းကလည်းမလေးမစားဘူးမူးမမူးဘူးเออเกบีกีบอขอล่ะล่ะลั่นเยมินิเชิงเยมินิลาไม่ลงเนี่ยอีเปลี่ยนตายไล่ลูกก้วยอ่ะบังพ้าขันตัวมาเออไอ้หนอมาฮะตีอูงาลาไปรอมึงงามาไม่ดีแต่ไอ้อะดิผุบงาก้วยเตียงมาแล้วงาเนาะอ่ะพี่တော့ตะเกเจตะเกเจขอตะเกเจขอအဲ့နဲ့ကွာမင်းသမီးနောက်ကစောက်ပါမစောက်ပါပဲကြရဲရောအဲ့ဒါကကျင်းတာခွေးသားလဆဲတော့ဘေးသောင်းသွားရဲကောငါပြောနေတာနားလေအဲ့လေအဟိုလွတ်ပြီလွတ်ဖြစ်တော့မှာအာလွတ်တော့မှာဒါဟိုပေါက်လားညက်တည့်ရုံထိုင်းအပေါ်မကအောင်မင်းကင်းဆောင်အောင်မလုပ်နဲ့ငါတို့ကခေါ်မခေါ်တော့လားမင်းခေါ်တယ်မင်းခေါ်အဲ့မြတ်ကွာဘာလဲပါစစ်ဘာလဲပေါ်ပေါ်ကတော့ဘာလက်တူလဲငတူကွာဘာလို့လက်တူရမလဲငတူမြဲလက်တူပဲမင်းတွေပါပြောင်းရေးကြည့်နေကျွန်တော်မြန်မာနိုင်ငံလူနိုင်ငံသားတွေလိုအပ်နေတာပါပတ်စံရောဒါပေါ်ဒါပေါ်ဟိုတားမပြောသူပြောတာအဲ့ပတ်စံစီမှာသူပြောဝင်တော့ကွာမင်းကလည်းသူတိုင်းလိုအပ်နေတာမြန်မာပြည်ငြိမ်းချမ်းရေးပါတယ်ဗျာဟုတ်တယ်မဟုတ်တယ်ဗျာကျေးဇူးရတယ်ကျေးဇူးမမမရဲ့ခိုင်ကျတိုင်းလာညီနောင်လေးတီထောင်ပြုတ်ရတဲ့ပြည်တော်စုမိမြန်မာနိုင်ငံမှန်တယ်ဗျာတိုင်းလာညီကိုလည်းလောနေတာငိမ့်ရဲရဲ့ငိမ့်ချမ်းရဲ့ငိမ့်ချမ်းရဲ့ကိုတူတူတွဲလို့အေးငိမ့်ချမ်းရဲ့ကိုတူတူတွဲလို့နောက်ကကမယ်မင်းသမီးရောဖြူဖြူတွဲထောက်ဒီဂျေးဘယ်စောက်လာပဲကြရရောဘိုးလေးကတင်းနေတာခွေးသားလဆဲတဲ့ဘေးသောင်းသွားရဲကောငါပြောနေတာနားလေငါငါဖျားနေတယ်မင်းကွာမင်းကကလေးတွေကိုစုံးမှာသူတို့လည်းလုံသေးတာပဲငါခင်မမီဘူးပြောခံမှာဘောကွာငါပြပြပြလေအဲ့လိုကားတော့ကွာမင်းကသူတို့တော့မင်းကမင်းကသူတို့ပထွေးတွေခေါ်သေးတယ်ငါလည်းငါဆောင်ငါခေါ်တာပေါ့ဟာမင်းမင်းဆိုဘယ်ကစ်ကစ်တော့ဘယ်ဘာတို့လောကဖြစ်နေအော်ကျွန်တော်သိပြီမင်းသမီးခေါ်ချင်တာဟာငါကောင်စတိုင်ဟုတ်တယ်ဟာငါကောင်ကအငိတ်သမိုင်းကိုမရိုင်းရအောင်တမန်စင်တွေကိုလည်းပြတ်မယ်မင်းသမီးကိုလည်းဟာငါကောင်ဖြစ်မှာဒီလိုခေါ်မယ်ဘယ်လိုလဲချမ်းYeah yeah yeah yeah. Oh, oh. Hey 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 hey. Yeah. Ah yeah. Con sa sai wan kwe e pao de bu kwan. Ah. Hey. Ha na kong ji ko la yin si ya mo pi. Ha ya mo pi. Ha na kong ji ko la yin si ya mo pi. Ha ya mo pi. Keep it up that long down and break that shit kwe. Go away go away. Keep it up that long down and break that shit kwe. Go away go away. Dai chao dai do chao po le wan chao pi chao. Na na le kwe.မပိကမော်ရဲကဲဟာငါကောင်ဆိုကန်ကန်ဆွဲနေဟာငါကောင်ဒီကိုလာရင်ရှိရမို့ပြဟာရမို့ပြခင်ဗျာတက်လုံးပြတဲ့ပိတ်တဲ့ရှင်ခွေကောင်းဝင်တော့ခွေတိုင်းချောင်းနဲ့တိုးချောပိုးလေးဝိုင်းချောပြီးချောလက်လက်လေးတွေကိုရီးယားမှာလက်မချလောက်တဲ့ရုပ်ရည်ကလည်းလက်လက်လေးတွေမပိကမော်ရဲကဲဟာငါကောင်ဆိုကန်ကန်ဆွဲရှိရကျွန်တော်တို့မဲလမှုမှာကိုဟန်တာမိုးဝင်းမင်းသားစကားတော့ဂျပန်ရုပ်သေးကတဲ့တိုင်းလေးကပြတယ်အဲ့လိုကကျေးဇူးပြုရင်နှခုတ်တန်ချေချေလေးချောက်ရစေရှိရဟာသာမိုးဝင်းမဲလမှုမှာဂျပန်ကတော့နဲ့ရောက်ဂျပန်ရုပ်သေးလို့
okay အားလုံးပဲအဲကျွန်တော်တို့ဒီပွဲလေးကိုကျွန်တော်တို့ဒီတက်ကြီးလူရှင်တော်ရန်ကုန်ပွဲလေးကိုဒါကြည်ရတဲ့ကျွန်တော်တို့မိသားစုများရှိပါတယ်ဟောင်းကောင်းညီတို့ဒီရန်ကုန်မှာရှိတဲ့ခါတွေကအဲဒီလူပွဲမျိုးတွေလည်းအများကြီးကျွန်တော်တို့ပါဝင်ခဲ့ပါတယ်ဒါကိုတချို့အောက်ဆွဲတွေကမင်းတို့ကောင်တွေဘာတွေလုပ်ခဲ့လဲဆိုတာကိုအဲပြောချင်တဲ့ဒါလေးကိုအတူကြည့်ရှုခံစားနေတာဖြစ်ပါတယ်ဗျာ okay ဒါလေးတော့ကျွန်တော်ဒီလောက်နဲ့ပဲရက်လိုက်ပါမယ်ဘာလို့လဲဆိုတော့ကျွန်တော်တဲမှာကြည်ရတာပုံရလဲတော်တော်ဝါးတယ်အဆင်မပြေဖြစ်မှလဲစိုးရိမ်ပါတယ်အဲ့ဒီချိန်တော့ကဒါကျွန်တော်တို့လူချင်းတော်အတင်းပေါ့နော်လူချင်းတော်အတင်းအဲ့ဒီချိန်တော့လူချင်းတော်ဥက္ကဋ္ဌကြီးဦးဒိန်တောင်ပြန်ရောက်နေလဲဆိုတာကိုလူရပြည်သူများပေးကြည့်ပေးပါလို့ပြောချင်တယ်ကျွန်တော်ပြောချင်တော့ဒါလေးပါပဲနော်အဲ့ဒီလူရှင်တော်တက်ကြီးပူဇော်ပွဲသူလူရှင်တော်တက်ကြီးတွေကိုသူအမြဲတမ်းထောက်ပံ့နေကူညီတယ်လို့အခုချိန်ထိပြောနေတဲ့လူရှင်တော်ဥက္ကဋ္ဌကြီးအခုတော့ဟာတပညာရှင်များစီယုံဥက္ကဋ္ဌကြီးဦးဒိန်အောင်အဲ့ဒီချိန်တုန်းကဘယ်ရောက်နေလဲဆိုတာကိုမိဘပြည်သူများကိုယ်တိုင်မေးချပေးပါလို့ပြောကြရင်လည်းကျွန်တော်ရဲ့အစီအစဉ်လေးကိုဒီမှာပဲအဆုံးသတ်လိုက်ပါတယ် okay ပြန်ဆုံမယ်ဗျ